ပြည်သင်းသမရအီမန်နျူအယ်မက်ခရွန်နေနဲ့စိတ်ကြမ်းမအေးဆစ်ဆဲမှုခံယူဖို့လိုနေတယ်ဆိုပြီးတူရကီသမရရီဇက်အာဒိုဂန်ဘက်ကတိုက်ခိုက်ပြောဆိုခဲ့တဲ့မှတ်ချက်စကားတွေထွက်ပေါ်လာပြီးနောက်အရိကစားနဲ့ပတ်သက်လို့ဆွေးနွေးတိုင်ပင်ဖို့တူရကီဆိုင်ရာပြည်သင်းသံအမတ်ကိုပြည်သင်းအစိုးရကအောက်တိုဘာ24ရက်နေ့မှာပြန်လည်ခေါ်ယူထားခဲ့ပါတယ်ရဲပင်လေဒေတာအရှိပိုင်းရှိပင်လေရေချောင်းအခွင့်ရေလီဗျာစီးရီးယားနဲ့အခုနောက်ပိုင်းနာဂါရိုကာရာဘတ်နေမီအရေးအမေးနီးယားနဲ့အဇာဘိုင်ဂျာအကြားပြည်ပကစစ်ပွဲအပဝင်ကိစ္စရပ်တွေနဲ့ပတ်သက်လို့ပြင်းထန်တဲ့ရင်းရဲနေတိုးမဟာမိတ်အကြားရှာဆောင်စီးနဲ့မျက်ခြေဆူသလိုဖြစ်နေကြတာလည်းဖြစ်ပါတယ်။ဒါပေမဲ့အစွန်ရောက်အစ္စလမ်ဘာသာကိုဆန့်ကျင်တဲ့ပြင်းထန်ရဲ့လော်ကီရေးရာတန်ဖိုးကိုကာကွယ်ဖို့မက်ခရွန်ရည်တည်ကာကွယ်တဲ့ကမ်ပိန်းတစ်ခုကြောင့်အထူးသဖြင့်လက်ရှိအချိန်မှာအန်ကာရာအနေနဲ့အလွန်စိတ်ဆိုးဒေါသဆွဲလျက်ရှိနေပါတယ်။အစိုးရအစ္စလမ်ဘာသာကိုဆန့်ကျင်တဲ့ပြင်သစ်ရဲ့လော်ကီရေးရာတန်ဖိုးတွေကိုကာကွယ်ရေးအပေါ်မှာလဲအခုလာတဲ့ပြင်သစ်မှာတမန်တော်မိုဟာမက်ရဲ့အငင်းပေါပွဲကာတွန်းတစ်ခုကိုတပည့်တွေကိုပြသခဲ့တဲ့ကျောင်းဆရာတအူခေါင်းဖြတ်တက်ခံခဲ့ရတဲ့ဖြစ်စဉ်ကလည်းတွန်းအားတစ်ခုဖြစ်စေခဲ့ပါတယ်။ပြည်သစ်သမရယုံအရာရှိသူကတော့အခုလိုပြောသွားပါတယ်။တမန်တော်အာတိုဂန်ရဲ့မှတ်ချက်စကားတွေကိုလက်ခံနိုင်စရာမရှိပါဘူး။တရားလွန်ကဲမှုရိုင်းဆိုင်မှုကနည်းလမ်းတစ်ခုမဟုတ်ပါဘူး။အာဒိုဂန်ဘက်ကသူ့ရဲ့မူဝါဒကိုလမ်းကြောင်းပြောင်းမှုကျွန်တော်တို့တောင်းဆိုပါတယ်။ဘာလို့လဲဆိုတော့ဒါကရှူးတောင်းကန္တာတိုင်းမှာအန္တရာယ်ရှိလို့ပါ။ဒါအပြင်တမူထူးခြားတဲ့လုံဆောင်မှုတစ်ခုအနေနဲ့ပြစ်တဲ့အစိုးရဟာတူရကီဆိုင်ရာပြစ်တဲ့သံအမတ်ကြီးကိုပြန်လည်ခေါ်ယူထားပြီးဒီအခြေအနေနဲ့ပတ်သက်လို့သမ္မတမက်ခရွန်နဲ့ဆွေးနွေးသွားစီဖို့ရှိတယ်လို့လည်းသိရပါတယ်။ဒါအပြင်ပါရီမြို့ပြင်မှာကျောင်းဆရာခေါင်းဖြတ်တက်ခံရမှုဖြစ်စဉ်ဖြစ်ပြီးနောက်ပိုင်းမှာလည်းတူရကီသမ္မတစီကနေစာနာထုတ်ထားကြောင်း message ပေးဖို့တာမျိုးမရှိတာကိုလည်းပြင်သစ်အနေနဲ့မှတ်ချက်ပြုထားကြောင်းပြင်သစ်သမ္မတအိမ်တော်မှာအမည်မဖော်လိုသူတာဝန်ရှိသူတို့ကပြောပါတယ်။အစောပိုင်းတုန်းကတော့ပြင်သစ်မှာမွတ်စလင်လူနည်းစုအပေါ်မှာထားတဲ့ Macron ရဲ့မူဝါဒတွေနဲ့ပတ်သက်လို့အာဒိုဂန်ကဝေဖန်ထားခဲ့ပြီးပြင်သစ်သမ္မတအနေနဲ့စိတ်ကြမ်းမာရေးစစ်ဆေးမှုခံယူဖို့လိုနေတယ်လို့ပြောခဲ့တာလည်းဖြစ်ပါတယ်။ဒီ Macron ဆိုတဲ့ပုဂ္ဂိုလ်ကအစ္စလမ်ဘာသာနဲ့မွတ်စလင်တွေနဲ့ပတ်သက်လို့ဘာကြောင့်ပြဿနာဖြစ်နေရတာလဲလို့အာဒိုဂန်ကမေးခွန်းထုတ်ခဲ့ပါတယ်။မက်ခရွန်အနေနဲ့စိတ်ပိုင်းဆိုင်ရာကုသမှုခံယူဖို့လိုနေပြီလို့အာဒိုဂန်ကတိုက်ခိုက်ပြောဆိုခဲ့ပါတယ်။ဒါအပြင်2022ရွေးကောက်ပွဲတွေမှာမက်ခရွန်ထွက်နိုင်ဖို့သူမမျှော်လင့်ဘူးလို့လည်းအာဒိုဂန်ကပြောသွားပါတယ်။အာဒိုဂန်အနေနဲ့သူ့ရဲ့သဘောထားယက်တီချက်နဲ့ပတ်သက်လို့အပြောင်းအလဲလုပ်ဖို့တောင်းဆိုချက်တွေကိုအချိန်နှလအတွင်းပြန်လည်တုတ်ပြန်အဖြေပေးရမှာဖြစ်တယ်လို့ရေးတဲ့ပင်လေအရှိပိုင်းမှာတူရကီရဲ့အန်နီယေကြီးတဲ့စွန်စားခန်းနေနဲ့ကာရာဘတ်အရေးအဇာဘိုင်ဂျာကိုထောက်ခံပြီးလှုပ်ဆောင်နေတဲ့တာဝန်မဲ့တဲ့အပြုမှုတွေကိုအဆုံးသတ်ရမယ်လို့ပြည်သစ်သမ္မတအိမ်တော်တာဝန်ရှိသူတူကပြောသွားပါတယ်။ဒီနှစ်ကုန်မတိုင်မီအစီအမံတွေကိုလှုပ်သွားဖို့လိုတယ်လို့လည်း၎င်းကပြောသွားပါတယ်။